အဖေပို့ပြီးတော့ကတ်အဖေအဖေကအလိုရလိုက်လို့ဟုတ်တယ်ဘယ်တော့ဝင်တော့လဲနေသားတော့ကြပါပြီပေါ့နော်အဲကိုအခုရောက်နေတဲ့နေရာမှာတာဝန်ခြေဆုံးဖြစ်အောင်လို့တော့ကိုယ့်ကိုယ်တော့အဲလိုအဲစူးစမ်းပြီးတော့နေနေတယ်ပေါ့နော်ဟုတ်အဖေပို့ပြီးတော့ကတ်အဖေကအလိုရလိုက်လို့ဟုတ်ဒါပေမဲ့ဘာတော့ဝင်တော့လဲဟုတ်လားဘယ်လိုလေးတော်တော်လားအခုပြောပြပါခလေးစိတ်ကောက်ပါလေအလိုလိုက်တာလည်းအလောက်မဟုတ်ပါဒါပေမဲ့ဒါပေမဲ့သူတို့ပါသူတို့ခလေးကဒါပေမဲ့အဲ့တော့ဒီဘာနာချက်တော့ကလေးတွေကတော့အဲ့လိုအတင်းသားအဲ့လိုအရင်ချက်လို့ရှိရင်ဆိုကလေးတွေကိုအများနဲ့မနဲ့စောကြီးထားပြီးချက်ပေးရပေါ့နော်ဒါမဲ့သူတို့အဖေမှာသူတို့အဖေပဲဘာလဲဆိုတော့သူတို့အဖေကိုသူကနည်းနည်းလေးငိုပြလိုက်ရင်အဖေကအရန်လိုလိုက်တယ်တခုခုဆိုလဲအဲဝယ်ပေးလိုက်တယ်လှုပ်ပေးလိုက်တယ်အဲပြီးတော့ TV ဆိုလို့ရှိရင်လဲအရန်ငွေပြပေးလိုက်တယ်ကိုကျတော့မရဘူးဆိုမရဘူးပေါ့နော်အဲ့လိုဆိုတော့ကလေးတွေကျတော့အဲ့လိုသူတို့အလိုလိုက်တဲ့လူပိုကတ်တယ်ပေါ့အဲ့လိုတခါတလေတော့အဲ့လိုလေကို့ကိုအရန်အထူးသဖြင့်သမီးလေးပေါ့နော်သမီးလေးကျတော့မိန်းကလေးဆိုတော့လေအဲ့လိုကို့ကိုအရန်ချစ်ပြီးတော့အဲ့လိုအရန်ချွဲစေချင်တာဒါမဲ့သူ့ဖေကိုပဲချွဲရဆိုတခါလေတော့လို့တော့ဟိုမနာလိုတာပေါ့နော်အဲ့လိုတော့ဖြစ်တာပါဟုတ်အဝေးရောမတွေ့ပါကျွန်တော်လက်ရှိဟာကအကုန်လုံးချင်းချင်းမမာနဲ့အမျိုးပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းဖို့ပါပဲအာတခါတော့အခုပေါ့နော်ချူလစ်ဆိုရဲစီပိုင်းလုပ်ငန်းလေးလည်းတခုကိုပိုင်လုပ်နေရဆိုတဲ့ခါကျတော့ဒီချူလစ်ဆိုတဲ့နာမည်လေးကသာသမီးလေးနာမည်နဲ့လောက်ထားဖြစ်တဲ့တခါမျိုးသာအဲ့လိုရေရှည်တည်တန့်ချင်တယ်ပေါ့နော်အဲ့တော့ကြောင့်မျိုးတခြားပစ္စည်းတွေထုတ်ဖို့လည်းစူးစမ်းနေတယ်ပြီးတော့တစ်ချိန်မှာကို့သမီးလေးမိညာဆောင်တဲ့ခါကျရင်အဲ့လိုလက်လွဲပေးလိုက်ချင်တယ်ပေါ့နော်အဲ့ဒါတော့သာရဲ့အနာဂတ် plan ပေါ့လေဟုတ်အခုလက်ရှိသာထုတ်ထားတော့ချူလစ်နဲ့ပတ်သက်ပြီးတော့ဒီအမျိုးသမီးနှုတ်တိုက်ဝတ်တွေပေါ့နော်ပထမဆုံးထုတ်ထားတယ်အခုတော့နောက်တစ်ခုအနေနဲ့တော့သာချူလစ်ကနေပြီးတော့အမျိုးသမီးလာစင်တုံးပေါင်းပြီးတယ်ပေါ့နော်အဲ့ဒါကြီးထုတ်ထားတယ်အခုနောက်ထပ်တရားထုတ်ဖို့နှစ်ခုလောက်တော့ရှိပါတယ်ဟုတ်အဲမိခင်မြေတားလို့ပဲပြောရမယ်ချင်တယ်ဘာလို့လဲဆိုတော့ကိုဒီပုံမဆိုတရားဇွဲသိမ့်မရှိဘူးပေါ့နော်စီပွားရေးနဲ့ပတ်သက်လို့ရှင်ဒါပေမဲ့ဒါကြောင့်ကိုသမီးလေးနာမည်နဲ့လုတ်ထားရဲဆိုတော့ပစ္စည်းဆိုရင်လည်းအကောင်းဆုံးပဲပြီးချင်တယ်ဒါမှဒီသူ့နာမည်လေးတစ်ခုကတက်တန့်လေးနဲ့ရေရှည်အောင်မြင်ပါဆိုတော့လေအဲ့လိုဆိုကိုသမီးလေးကိုအကောင်းဆုံးပြီးချင်တယ်သူ့နာမည်လေးနဲ့လည်းအောင်မြင်ပြီးချင်တယ်ပေါ့နော်အဲ့ဒါတော့မိခင်မြေတားလို့ပြောလို့လည်းရတာပေါ့ဟုတ်အတရတကသူ့ဖေပေးလိုက်ဒီကသူ့ကိုအဲချင်းချင်းမမနဲ့ပြပြရွှေရွှေနဲ့ကြီးလာဖို့ပဲအဲတည့်ရတည့်ရပေါ့နော်ဥမာအဲမထူးဆိုနဲ့အဓိကတော့မဆိုးဆိုရပါပေါ့ဟာအဲ့လိုပါအဲဖေဒီတူပေးကြမလို့ပါအားတော့လိုက်လို့ပါဟာအဲအဲ့မင်္ဂလာဆောင်နဲ့ဟာတော့တိတ်တိတ်မရဖြစ်ဒါပေမဲ့အခုဒီမှာကျတော့အရင်တော့ကကိုနဲ့သူအလုပ်လုပ်ခဲ့တဲ့လူတွေပြန်တွေ့ရဆိုတဲ့ခါကျတော့အရင်တော့ကကိုအမင်းမီလုပ်ခဲ့တဲ့အချိန်လေးတော့နည်းနည်းတော့တတိရရပေါ့နော်ဟုတ်ဘယ်လိုပြောမလဲအရင်တော့ရိုက်တဲ့အချိန်လေးတတိရရပေါ့နော်အော်ဒါပေမဲ့ကိုကအခုမလုပ်တော့ဘူးဆိုတော့ပြန်အားပေးတယ်ပေါ့ဟုတ်အဲဝမ်းနာပါတယ်ဆိုတော့လေလုပ်တော့လုပ်ချင်တယ်ဒါပေမဲ့ကိုကကလေးနှစ်ယောက်အမိလည်းဖြစ်သွားပြီဆိုတဲ့ခါကျတော့အချိန်ပေးဖို့ကဟိုမလုပ်နိုင်တော့ဘူးပေါ့နော်ကိုကလုပ်ပြီးတော့အသေးချာဂရုမစိုက်နိုင်ဘူးဆိုရင်လည်းဘာမှမကောင်းလေနော်အဲ့အတွက်ကြောင့်မလို့ဘယ်လိုပြောမလဲအဲချစ်ပေးရပိတ်သက်တွေအများကြီးလဲချစ်စူပြားရေးတင်ပါတယ်အဲ့လိုဇက်ပုံလေးကြီးလောက်ပဲရိတ်ဖြစ်မှာပေါ့ဟုတ်အကျန်ပေးရတော့မရှိပါသူ့ဘာသူဟောပြလို့မယ်ခုခုနကသူပြောတယ်တော့ကသူ့ချိန်စပြီးတော့အကောင်းဆုံးတစ်ခုသူဆုံးဖြတ်ခဲ့တာပေါ့အခုရပါရတင်စားတော့တစအမျိုးသားတော့၂ယောက်လောကအပြစ်ပါရှောက်စားတာများတော့နည်းနည်းလေးတော့ဘယ်လိုပြေးလာတယ်ပေါ့နော်အဲ့တော့တစအခုအစားနဲ့ပြန်ပြီးရော့ရှော့နေတယ်အခုနောက်ပိုင်းမှာအဲကိုကလူနေဝလာတော့လေအလုတ်လည်းတိတ်မလုတ်ချင်အိတ်ချင်နေလေးလေးကိုခနာကွာလေးလေးဖြစ်နေဆိုတော့ကျတော့အဲ့လိုစမရေးအတွက်ဝိတ်တော့နည်းနည်းတော့ပြန်ရှော့ဖြစ်နေတယ်ပေါ့ဟုတ်ဟိုဒီစားပြောသလိုပဲပေါ့နော်ကလေးနှစ်ယောက်နဲ့ဆိုတော့လေအဲဒီလိုကားတွေဘာတွေရတော့ဒီစားလုတ်ဖြစ်တော့မှာမဟုတ်ဘူးဒါမဲ့တရက်ထဲပြီးရကြော်ညာလေးဆိုလို့ရှိရင်တော့တစ်ခါတလေတော့ရိတ်ဖြစ်မှာပါဟုတ်အခုချိန်ထိပေါ့နော်ဒီစားကိုချစ်ပြဲပိတ်သက်ပြီးရောတားနဲ့တမျိုးချစ်ပြဲပိတ်သက်ပြီးရောအားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကျေးဇူးပါဟုတ်ကျေးဇူးပါ